ကျေဟုံးကာလာမှာအိမ်မှာပဲနေတယ်အဲ့လိုမျိုးတို့ကတဘုံတစ်ပတ်ထွက်ရိုက်တယ်ပြီးတော့အိမ်မှာလည်းတစ်တော့ဆွဲထားအိမ်မှာတစ်တော့ဆော့ပြီးဝင်အပြင်နေမှာလည်းအဲ့လိုမျိုးတစ်တော့ဆော့တယ်တလောက်ပဲဟုတ်ကဲ့အိမ်မှာပဲပို့ပြီးတော့နေပြီတယ်ပြီးတော့အဲ့လိုပါတစ်တော့ဆွဲထားအဲ့လိုပါပဲအပြင်မထွက်ပြစ်တာအဲ့နောက်တော့နှစ်လတုံးလလောက်ပေါ့နော်ဟိုတခါမှလည်းမနေဘူးလीမနေဘူးဆိုတာအရင
ya mula bisiri ya sahari. Messi mesti tua sahul ya. Alu pilih ni. Alu pilih ni. Alu pilih ni. Bahasa, ini mahu bayar ni ya mula ni. Oh, kajian. Abi mau kura, aku nak bayar mana dah tua dah. Oh, alu dia lagi guna ni. So, ini mana ya? Dulu lepi muka mana me? Aku lepi tua ni jalan apa? Nujui sih mal, alam mula jono ruh macam macam gaya tu. Si mal, aku pun macam dia macam jalan le, jono ruh abby ni baik tua deh, tua do ayam muda tu cium baby, aku nak bayar jalan, di kau pun do ayam muda tu cium baby deh, alam mula bermia awal awal, ayam tu bermia, bermia tu muda tu cium baby, baby do abby mal bayar jalan, kalau kaya jangan muda tu ni tak menui tu baby, aku jalan ayam hari gelu ni ale, paham baby, ayam ale muda tu abmia ale muda tu ni be, alam baby bapa ni. เออที่นั่นเลยว่าสโลชินี่คนนี้เอาไว้สอนยาไอ้ตัวเนาะยี่มาลีเนี่ยอ๋อเลยมีสับจิตาบางอย่างมีมือชิบอ่ะตัวนี้ตัวนี้เจ้าตัวนี้ไม่สอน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 ตัว
ဟာတာပေါ့ဟာတာဆိုအဲ့လိုမျိုးပေါ့ဟာဥခင်လာရင်ဥဒင်းတော်ပြလုံးလေးပေါ့သူတို့ပြလုံးလေးဆိုပို့ပြီးဆက်လို့ကောင်းတယ်ဒါပေမဲ့ဟိုလိုမျိုးဟိုတိရမလားအဲ့ဘာလဲဘလူခေါ်ရလဲရိုမက်တစ်ဆန်နဲ့ပုံစံမျိုးလေးအဲ့ဒါကြီးကြတော့ဟိုတိတ်မလုတော့ဘူးဟိုဟာတာကြောင့်လုတတ်တယ်လုတတ်တယ်ဆိုတော့မလုတော့ဘူးဆိုတာ तू ပဲ तू ကြောက်တဲ့ဆော့ပဲမြားပြီးဆိုကျွန်တော်ဘေးကထိုင်ကြည့်ရတယ်လူပြီးတော့တယ်သူဆော့လိုက်တယ်မြား तू सो အပေါ်မှာမတည့်ရပြီဆိုနေပါကျွန်တော်အောက်ကနေတော့ဖုန်းလေးသုံးပြကြည့်လိုက်ရင်သူကကြည့်ပြီးတော့သောတော့ဆိုတော့တော်တော်ကြီးပါတက်တော့ဆိုတော့တော့ဒါပေမဲ့အခုနောက်ပိုင်းမှာရန်ထရန်ဖြစ်လာတော့ဗျအရင်ကဆိုရင်တော်တော်မဟုတ်ပဲနေသေးရမလားတခြားဟိုသူကဆိုဂိမ်းလေးတွေပဲဆော့ပါလေအဲ့ဒါပေမဲ့တက်တော့ဆိုတော့အခုကျတော့တော်တော်ထရန်ဖြစ်လာပြီပြီးတော့တက်တော့နယ်လေသေးရမလားလူသေးရသူလည်းများလာတယ်လည်းရှိ
ဟိုတချာနိုင်ငံတွေဆိုရင်ဒါဘလူးမတ်လေးနဲ့ပြီးတော့သူတို့ရဲ့ ဖာလီ ရလေအရန်ကြည့်လို့ကောင်းတယ်ပညာပေးလည်းရှိတယ်ပြီးအကလေးလည်းရှိတယ်မျိုးစုံပေါ့ရတာတွေကိုဒါပေးတဲ့ဒါဟိုမဲ့တစ်တော့ဒီ ရိုက်နေတဲ့တခါကျရင်အဲ့လိုမျိုးစတက်လုံးမှာတော့ဘာညာတော့တော့နှစ်ယောက်ကြတော့ပို့ပြီးတော့မြန်တယ်တော်တော်တော့စိတ်ရှိရတယ်ဒါပေမဲ့နှစ်ယောက်ကြတော့ကျွန်တော်တို့နောက်ပိုင်းကြတော့ရိုက်ပါရိုက်ပါများလာတော့အဲ့လိုတိတော့အဲ့စိတ်မရှိတာကြီးကအတိတော့မသိဘူး